တောင်တရာဒီဘက်တစ်ဖက်ကမှရှိတဲ့ရွှေတောင်ရက်ကွက်နဲ့မင်္ဂလာရက်ကွက်သွားပါပါဒီဘက်ဒီသားကတော့ဒီဘက်ရက်ကွက်တွေကတော့အပြစ်ခတ်ချံလူလက်ခံရတဲ့နေရာတွေပါဒါကရွှေတောင်ရက်ကွက်ပါဒါကိုစီးနဲ့ပုံစံဒါစီတောင်စီးပါဒါပေါ့တောင်စီးဒါတော့တီရီမင်္ဂလာတောင်စီးရွှေတောင်ထဲမှာရှိတဲ့ဒါကတီရီမင်္ဂလာတောင်စီးจะทำดีกว่าရက်ွက်ရဲ့လမ်းကြားလမ်းလေးပါဒါမင်္ဂလာအပိုင်းဖြစ်သွားပါပြီအားလမ်းပါမင်္ဂလာအပိုင်းကိုပစ္စည်းတွေပို့ဖို့အတွက်ကားရောက်တဲ့အချိန်ကိုဒီဇက်မှာထားပြီးတော့ဖတ်ဖို့ပါပါဒီကတော့အပြောင်းပါပဲ
ဒါဆိုရင်ဒါလည်းနည်းနည်းကြည့်ကြလို့ ဟုတ်ကဲ့ဟုတ်အမှုပြပူတာနော်ဒါမှမဟုတ်ခါမကြုံဘူးအဘောကလည်းပြေးလိုက်အောက်ကလည်းလို့အမေပြောတာသဘောချလို့
ရောက်တယ်လေရောက်တယ်လေဘယ်ရမလဲတဲ့လာတပ်ပုံဟုတ်တယ်ဒါကစားလောက်ပေါ့လေ
ခဲ့ပြီးတော့ဒီရဲ့အပေါ်ထဲမှာနေတဲ့လူတွေဒီထဲမှာနေတဲ့လူတွေလိုက်ပြီးတော့ဝင်လာမှာဖြစ်ပါတယ်အောက်ထက်အကုန်ပြုတ်ဘူးဒီလမ်းนี่လမ်းခွရဲ့ဒီလမ်းนี่တော့လမ်းတော့မမှန်ဘူးတော့လမ်းဆိုင်လို့ရှိတယ်ဒါကတော့ဒီဒါတော့ရှိတော့ပါဘုံတော့ဒီမှာရှိတဲ့သူအားလုံးကဘိုင်ကွန်ပြူကကဲလေးစခန်းဘာရောက်ကြရတာပါဒါတော့ကြာသွားနော်ကိုလေးကလာတာဒီလက်များ
အော်ဒီမှာလည်းလူရှိတယ်ကလေးလေးလေးနဲ့ကလေးလေးဘယ်လိုလဲမသိနတ်ကိုရဲ့ရွာအဆုံးဖြစ်ပါတယ်ရှိပါပိုက်ကြရတယ်
စားတော့ဟာအဲ့ဒီကအောင်မေတော့ရာတိုင်းပြည်လင်္ကာနဲ့ကရပောင်းနေပါညမကျပြတဲ့အတွက်ရင်းစီရမ်းတတ်ပါလေဒီခိုင် trading company ကိုကြည့်ကျော်စိုးဝေမိုဟီခါဆက် သွားနေတာကစိန်တလုံး ဟုတ်လို့လေတော့ဆက်ဆောက်နှစ်ထပ်စီး ဘုံတော်ကြီးကြောင်းအဲ့မှာကဲစင်စကန်အဓိက